အခုဟောကြားပေးမှာကအခုဒီတနင်္လာနေ့22ရက်8လ2023တနင်္လာနေ့နေ့ဒါမဲ့28ရက်8လ2023တနင်္လာနေ့ဒီတပတ်တာမှာ9ရက်တာမီများတွေ့ကြုံမဲ့ကံကြမ္မာတွေဆောင်ရမ်းဆောင်ရမ်းတွေကိုဟောကြားပေးမှာဖြစ်ပါတယ်။ဥသောအနေနဲ့တနင်္လာတာမီတွေရဲ့ကံကြမ္မာကိုဟောကြားပေးခြင်းပါတယ်။တနင်္ဂနွေသားမီးတွေနဲ့ဒီကဘတာကာလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကကြကသဆန်းလို့ခေါ်တဲ့နမိတ်ကကြကြီးစိုးနေပါတယ်။သဆန်းလို့ခေါ်တဲ့နမိတ်ကကြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားမီးတွေအနေနဲ့ဒီကဘတာကာလာထဲမှာမိမိတို့လုပ်ကိုင်ဆောင်ရွက်နေတဲ့လုပ်ငန်းကိစ္စတော်တော်များများမှာရှေ့မရောက်ပဲနဲ့လက်ရှိနေရာမှာပဲရပ်တန့်တာမျိုးတွေဖြစ်နေတယ်။ဘာကြောင့်ရှေ့မရောက်ပဲလက်ရှိနေရာမှာပဲရပ်တန့်နေလဲဆိုရင်မိမိအနေနဲ့အတိတ်ရဲ့အခြေအနေတွေကိုပဲပြန်ပြီးတော့သတိရနေတာမျိုးအတိတ်ရဲ့သင်္ကန်းစာတွေကိုကိုကသင်္ကန်းစာမယူမိပဲနဲ့ပြန်ပြီးလှုပ်ဆောင်မိနေတာမျိုးအတိတ်ရဲ့သင်္ကန်းစာဆိုတာအမားတွေပေါ့နော်ကိုလှုပ်ခဲ့တဲ့အမားတွေအဲ့အမားတွေကိုပြန်ပြန်ပြီးထပ်ထပ်လေးလေးပြုလုပ်မိတာမျိုးအဲ့ဒါမျိုးတွေကြောင့်လည်းရှေ့ကိုမရောက်ဖြစ်နေကြတယ်ဒါကတနင်္ဂနွေသားမီးတွေအနေနဲ့ရှောင်းမဲ့ဟာကအတိတ်ကိုတေးချာပြန်ပြီးတော့သင်္ကန်းစာယူကိုလှုပ်တဲ့အရာတွေကအတိတ်မှာအဖြေတွေရှိပြီလားပြီးတော့တနင်္ဂနွေသားမီးဝန်ထမ်းတွေအခြေခံလူထမ်းစာတွေလည်းဆိုတာတနင်္ဂနွေသားမီးတွေနဲ့ဒီဘက်တာကာလာထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာအပေါင်းအသင်းမိတ်ဆွေအစ်စ်တွေရရှိတတ်တယ်ပြီးတော့အရင်အဆက်အသွယ်ပြတ်တောက်နေတာကြာပြီဖြစ်တဲ့မိတ်ဆွေတွေနဲ့ပြန်ဆုံတက်တယ်လို့ဝန်ထမ်းတွေအနေနဲ့ဌာနဆိုင်ရာအတွင်းမှာကိုယ့်ရဲ့အလုပ်ဟောင်းပြဿနာအဟောင်းတွေပြန်ပေါ်တတ်တယ်အဲ့တော့အရင်ကတော့ပြဿနာဖြစ်ခဲ့ဘူးလေဆိုပြီးတော့အဲ့ဒီပြဿနာတွေကိုအခုအနေနဲ့ကိုကဟိုပေါ်ပေါ်တန်တန်ပဲတိတ်ပြီးခေါင်းထဲမှာမရှိခဲ့ဘူးဒါပေမဲ့အဲ့ဒီပြဿနာတွေကအခုချိန်မှာပြန်ပြီးတော့အဖန်ပြန်လဲနိုးထလာမျိုးတွေဖြစ်တတ်တယ်ပြီးတော့တနင်္ဂနွေသားမီးကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီဘက်တာကာလာထဲမှာရလက်ကောင်းတွေရဖို့ရှိတယ်လို့မိမိရဲ့လုပ်ငန်းကနေဝင်ငွေအစ်စ်တွေတိုးလာဖို့ရှိတယ်ထပ်ပြီးလုပ်ငန်းတိုးချဲ့ဖို့အတွက်လည်းကြံစီစိတ်ကူးမိတတ်တယ်အဲ့ဒီလိုတိုးချဲ့ဖို့ကြံစီစိတ်ကူးမိရင်ကောင်းလားဆိုတော့ကောင်းတယ်တို့ချက်တင်နော်ဒါကတနင်္ဂနွေသားမီးတွေနေနဲ့ပြီးတော့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့စွန်သားလုတ်ကင်နေတဲ့တနင်္ဂနွေသားမီးတွေနေဒီဘက်တာကာလာထဲမှာယာကင်တော့85လောက်ထိကောင်းမွန်တဲ့ကာလာဖြစ်တဲ့အတွက်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်သားလုတ်ကင်ခြင်းတွေမှာကောင်းမွန်ပါတယ်နိုင်ငံခြားသောဝန်ကြီးချုပ်တွေတူမျိုးတွေအနေနဲ့ဒီဘက်တာကာလာထဲမှာအပေါင်းအသင်းကြောင့်မိတ်ဆွေကြောင့်ပြတ်တက်တယ်လုပ်ငန်းတွေနှောင့်နေတတ်တယ်ပညာရဲ့ဆိုင်ရာကိစ္စတွေအင်တာဗျူးကိစ္စတွေဖြေဆိုမဲ့တူမျိုးတွေပညာအသက်ရှာမိမဲ့တူမျိုးတွေနိုင်ငံခြားမှာပညာတည်ယူဖို့တွေအဲ့လိုတူမျိုးတွေအနေနဲ့ဒီဘက်တာကာလာထဲမှာအများဆုံးစတင်တင်တဲ့ရလက်ကောင်တွေရဖို့ရှိတယ်အင်တာဗျူးသွားဖြစ်မဲ့ဆိုရင်အများဆုံးတာဖြစ်နော်အလုပ်တွေပါရဖို့ရှိတယ်။ကျမကြီးအနေနဲ့ကတော့တနင်္ဂနွေသားမီးတွေနဲ့အယိုးနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေပြီးတော့အရင်ကဖြစ်ဖူးတဲ့ယောဂအဟောင်းပြန်ဖြစ်တာမျိုးတွေဖြစ်တတ်ပါလေ။ငယ်ရွယ်သူတနင်္ဂနွေသားမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာချစ်သူရဲ့အတ္တကြီးခြင်းကြောင့်ကိုယ့်ရဲ့စိတ်နှလုံးမအေးချမ်းတာမျိုးစိတ်ဆင်းရဲရတာမျိုးတွေနဲ့ကြုံရတယ်။ကိုယ့်ရဲ့ချစ်သူကကိုယ့်အပေါ်မှာမဟုတ်ဘူး၊ဘာသူ့အပေါ်မှာသူကမကြည့်ဘူး၊သူ့တဘောထဲပဲကြည့်တာမျိုး။အဲ့ဒီလိုအချင်းတွေမျိုးတွေကြောင့်လည်းမိမိကဝမ်းနဲ့ရတယ်၊နာကျင်ရတယ်ဆိုင်မကောင်းပြရတယ်အဲ့ဒါမျိုးနဲ့ပြဿနာဖြစ်ရှိတဲ့ကာလပြီးတော့တနင်္ဂနွေသားမီးအိမ်တော်တဲ့တွေအနေနဲ့ကတော့ဒီဘက်တာကာလထဲမှာသားသမီးလိုချင်တဲ့သူမျိုးတွေသားသမီးရည်ရနာရဖို့တဲ့တရင်ကောင်းနေကြားတယ်ဒီကာလထဲမှာယူမဲ့လို့စိတ်ကူးတယ်ဆိုရင်ဒီဘက်တာကာလထဲမှာကောင်းမွန်တဲ့စတင်ခြင်းမျိုးတွေဖြစ်တယ်ပြီးတော့အိမ်တော်ရေးမှာမိမိတို့အနေနဲ့မထိမထားပဲနဲ့ငွေကြေးအဆင်ပြေခြင်းတွေငွေကြေးရဖို့ရတဲ့ဝင်ငွေတိုးခြင်းမျိုးတွေပေါ်လာဖို့ရှိပါတယ်ဒီဘက်တာကာလထဲမှာတနင်္ဂနွေသားမီးအိမ်တော်တဲ့တွေအနေနဲ့စိတ်ချမ်းသာမယ်ကာလပါထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့ကိုနဲ့သုံးကိုပေါအောင်ထိုးပေးပါရေရာအနေနဲ့ဒီဘက်တာကာလထဲမှာတနင်္ဂနွေသားမီးတွေနဲ့အသက်အရွယ်ကြီးတဲ့သူအူအူကိုမိမိအနေနဲ့ကော်ဖီဒါမှမဟုတ်ကိတ်မုတ်တမျိုးမျိုးကိုကျွေးမွေးဒါနာပြုပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိနေမှာဖြစ်ပါလိမ့်ဗျာအခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ကြကချက်စမန်လို့ခေါ်တဲ့နမိတ်ကပ်ကြကြီးစိုးနေပါတယ်ချက်စမန်လို့ခေါ်တဲ့နမိတ်ကပ်ကြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာမိမိရဲ့စိတ်နှလုံးတွေကလွတ်လပ်ပေါ်ပါနေလိမ့်မယ်ကိုလှုပ်ချင်တဲ့အရာတွေကိုလှုပ်ဆောင်ချင်တဲ့အရာတွေကိုဘာကိုပဲလှုပ်ဆောင်လှုပ်ဆောင်ပုံဖော်လိုက်အရာအလုံးကအောင်မြင်ဖို့တွေရှိနေတယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာတင်းလာသားသမီးတွေအနေနဲ့အောင်မြင်ဖို့အခွင့်အလမ်းတွေကရှိနေတယ်။မိမိကလှုပ်ဖို့ပဲလိုတယ်။မလှုပ်ရင်တော့ဘာမှမရဘူး။အဲ့တော့အောင်မြင်နိုင်ခြေတွေရှိတဲ့အတွက်ဒီတစ်ပတ်တာကာလထဲမှာအဓိကကိုယ့်ရဲ့တာဝန်ကလှုပ်ဆောင်ဖို့ပဲ။ပြီးတော့တင်းလာသားသမီးဝန်ထမ်းတွေအခြေခံလူထမ်းစာတွေလက်လို့စာတင်းလာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်တွေမှာမထိမထားပဲနဲ့ယာတူတိုးတက်တယ်လို့နေရာအပြောင်းရှိကိစ္စတွေပေါ်ပေါက်တက်တယ်။ပြီးတော့တနသားသမီးတွေအနေနဲ့မိသားစုရေးရာဆိုင်ရာကိစ္စမှာကိုယ်အနေနဲ့ကောင်းမွန်တဲ့အခြေအနေတခုတွေဖန်တီးပေးနိုင်တာမျိုးတွေအဲ့ဒီလိုကိစ္စမျိုးတွေလည်းပေါ်ပေါက်ဖို့ရှိတယ်။ပြီးတော့တနသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေအနေနဲ့ဒီဘက်တာကာလာထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ကအရင်ကလုပ်မယ်လို့စိတ်ကူးထားတဲ့အရာကိုပြန်လည်ပြီးတော့ပုံဖော်လှုပ်ဆောင်ရင်းနဲ့အောင်မြင်တာမျိုးတွေဖြစ်တတ်တယ်။လက်ရှိအလုပ်ကလည်းအောင်မြင်ဖို့ရှိတယ်လို့အရင်ကစိတ်ကူးတွေကိုပြန်တက်သွင်းရင်းနဲ့လည်းပို့ပြီးအောင်မြင်တဲ့ရလဒ်တွေရလဖို့ရဖို့ရှိတယ်။ပြောငွေကြေးနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံနေတဲ့စွန်သားလုတ်ကန်နေတဲ့သူတွေအနေနဲ့ဒီဘက်တာကာလာထဲမှာငွေကြေးပိုင်းဆိုင်ရာစွန်သားလုတ်ကန်ခြင်းအလုပ်တွေကယာကန်လုံး80လောက်ကြီးကောင်းမွန်တဲ့ရလဒ်မျိုးတွေရဖို့ရှိတဲ့အတွက်မိမိအနေနဲ့စွန်သားလုတ်ကန်တဲ့ကာလာလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံမဲ့သူမျိုးတွေအနေနဲ့ကတော့ဒီဘက်တာကာလာထဲမှာပြဿနာလေးတွေပေါ်ပေါက်တက်တယ်။အဆင်မပြေမှုရလဒ်တွေရတတ်တဲ့အတွက်ဒီဘက်တာကာလာထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေမစတင်တင်ပါဘူး။နိုင်ငံခြားသောဝန်ကြီးချုပ်နေတဲ့သူတွေအနေနဲ့ကတော့ဒီဘက်တာကာလာဟာရလဒ်ကောင်းနေရဖို့ရှိတဲ့ကာလာဖြစ်တဲ့အတွက်အခုမှစမဲ့သူမျိုးဆိုရင်အခုဒီကာလာထဲမှာစအရင်ကစခဲ့ပြီးသွားပြီ
ဖြေကိုစောင့်ဆိုင်းနေတယ်ဆိုရင်ဒီကလာလေးမှာတင်းကောင်းကြရတယ်ပြီးတော့တင်းလာသားသမီးဒီအနေနဲ့ကျမ်းမာရေးနဲ့ပတ်သက်ရင်အေးအေးမိတာမျိုးနှာစီးတာမျိုးအဲ့ဒီဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတင်းလာသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်မထင်မှတ်ထားမယ့်တစ်ယောက်တစ်ယောက်လမ်းခွဲတာမျိုးဆက်တော့ပြတ်တောက်တာမျိုးအဲ့ဒီလိုဖြစ်နေတဲ့မျိုးတွေဖြစ်ဖို့ရှိပါတယ်အခြေပိုင်းနဲ့ပတ်သက်ရင်သတိပြုရမယ့်ကာလပါအိမ်အောင်တဲ့တင်းလာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလဟာမထင်မှတ်ထားတဲ့အလှည့်ပြောင်းလေးတွေပေါ်ပေါ်ဝဲဝဲရှိသလိုကောင်းခြင်းဆိုခြင်းဆိုတဲ့အရာတွေကမိမိနဲ့အဓိကတက်ဆိုင်နေတဲ့ကာလလည်းဖြစ်ပါတယ်ထီထုံးမဲ့တဲ့တင်းလာသားသမီးတွေနဲ့တုံညာနဲ့၆ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကိုယ့်အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူကိုတွားပြီးကိုယ့်ရဲ့တင်းလာထောက်မှာရေတက်စစ်လူတန်းပေးပါအဲ့လိုပြုလုပ်ရင်လည်းကိုယ့်ရဲ့လူရင်းစလားတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံကြိုက်တာရရှိစေမှာဖြစ်ပါလေဗျအခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေနေတဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ကြာက Wheel of Fortune လို့ခေါ်တဲ့နမိတ်ကပ်ကြာကြီးစိုးနေပါတယ် Wheel of Fortune လို့ခေါ်တဲ့နမိတ်ကပ်ကြာကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေနေဒီဘက်တာကာလာထဲမှာမိမိအနေနဲ့လုပ်ငန်းကိစ္စတွေတို့တန်းတန်းဖြစ်နေတဲ့အရာတွေအားလုံးရပ်တန့်သွားတယ်ကိုကလုံနေတယ်အဲ့ဒီလုံနေတဲ့အရာတွေကမပြီးနိုင်မပြီးနိုင်နေဖြစ်နေတဲ့အရာတွေကပြီးသွားလိမ့်မယ်ရပ်တန့်သွားလိမ့်မယ်နှမျိုးပြီးတော့လေဆိုတာကအောင်မြင်သွားတာအဆင်ပြေသွားတာရက်တန်သွားတယ်ဆိုတဲ့အရာကြတော့ကိုယ်အနေနဲ့အဆင်မပြေခြင်းနဲ့ပြီးဆုံးသွားတာအဲ့ဒီနှမျိုးဖြစ်တယ်ရလကနှမျိုးလုံးရဖို့ရှိတယ်အဓိကကတော့လက်ရှိဖြစ်နေတဲ့မပြီးနိုင်တို့ရန်လာဖြစ်နေတဲ့အရာတွေအားလုံးကိုရက်တန်သွားလိမ့်မယ်ပြီးစီးသွားလိမ့်မယ်နော်ဒီအခြေအနေကနေတော့လုံမြောက်သွားဖို့ရှိတယ်ပြီးတော့အင်္ဂါသားမိရနေဒီဘက်တာကလာတယ်မှာရလကောင်းလားဆိုးလားကံကောင်းလားကံဆိုးလားဆိုရင်တော့အဖြစ်ကနှစ်ခုဖြစ်နေတယ်ကံကောင်းခြင်းရောကံဆိုးခြင်းရောငွေကြေးပိုင်ဆိုင်ရာနဲ့ပတ်သက်ရင်တော့ကံမကောင်းကံတဲ့အပိုင်းတွေလူမှုရေးတွေပညာရေးတွေအဲ့ဒီအပိုင်းနဲ့ပတ်သက်အိမ်တော်ကြီးအခြေအဲ့ဒီအပိုင်းနဲ့ပတ်သက်တော့အဆင်ပြေတဲ့ကာလဒီကာလထဲမှာအဓိကကငွေကြေးနဲ့ပတ်သက်ပြီးတော့ရလဒ်မကောင်းဆိုတဲ့အရာကကိုကချင်းကားတဲ့ကိစ္စကြီးလုံးဝမလုပ်တင်တာကိုကပဲချီချီကိုစီကပဲသူများလာရှိလို့ပေးပေးဘယ်မှမလုပ်တင်တဲ့ကာလဒီကာလထဲမှာငွေကြေးချင်းကားတဲ့ကိစ္စကြီးတော့လုံးဝရှောင်ဖို့ဖြစ်တယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူသားတွေလို့ဆိုတာအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာမထင်မှတ်ထားပဲနဲ့ငွေထွက်မဲ့လမ်းကြောင်းတွေငွေထွက်ပေါက်တွေပေါ်လာလို့ရှိတယ်လုံငန်းဝင်ထဲမှာကိုကမထင်မှတ်ထားပဲနဲ့ငွေကြေးပိုင်းဆိုင်ရာရော်ပေးရတာလို့စိုက်ပေးရတာလို့အဲ့လိုကိစ္စမျိုးလေးပေါ်ဖို့ရှိတယ်သတိပြုပါပြီးတော့အင်္ဂါသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေအနေနဲ့ကတော့ဒီဘက်တာကာလာထဲမှာမိမိရဲ့လုပ်ငန်းကရပ်တန့်နေတဲ့အခြေအနေမျိုးတွေနဲ့ကြုံရတယ်။အဲ့တော့အဲ့ဒီလိုရပ်တန့်ခြင်းကပဲကိုကကျေးဇူးတင်ရမှာ။ဒီဘက်တာကာလာထဲမှာကိုကတိုးချဲ့နိုင်လို့လုပ်နိုင်လို့ဆိုပြီးတော့သွားပြီးတော့အဲ့ရပ်နေတဲ့လုပ်ငန်းတွေကိုထပ်ပြီးတိုးချဲ့လိုက်တာမျိုးဟိုပို့ပြီးတော့အောင်မြော်လို့မာကတ်တင်သဘောတရားတွေနဲ့သွားထိုးဖောက်လိုက်တာမျိုးအဲ့လိုမျိုးလုပ်လိုက်တော့မှပို့ပြီးတော့ဆုံးရှုံးသွားတာမျိုးဖြစ်တယ်လေ။ရောက်ခဏမယ်ဆိုရင်ဒီတိုင်းလေးငင်းငင်းစင်စင်လေးနဲ့ရက်နေတဲ့အတိုင်းပဲထားအဲအကောင်လုံးပဲပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့စုံစားလုပ်ကန်နေတဲ့အင်္ဂါသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာငွေချင်းနဲ့ပတ်သက်ပြီးစုံစားလုပ်ကန်ခြင်းတွေကရာခိုင်နှုန်း60%လောက်ပဲကောင်းတယ်အဲ့ဒီအတွက်အရန်စုံစားလုပ်ကန်မတင်တဲ့ကာလာပြီးတော့ပညာရေးကိစ္စအင်တာဗျူးကိစ္စနဲ့ပတ်သက်ရင်အရန်ကိုကောင်းတဲ့ကာလာဒီဘက်တာကာလာထဲမှာပညာရှာမိမဲ့သူမျိုးတွေအင်တာဗျူးဖြေဆိုမဲ့သူမျိုးတွေအများဆုံးစတင်နေတဲ့လုပ်ကန်တင်တယ်နိုင်ငံခြားတောင်းမဲ့လို့ကြံရထားတဲ့သူမျိုးတွေအနေနဲ့ကတော့ငွေချင်းပိုင်းဆိုင်ရာအခက်အခဲပြဿနာကြောင့်နောက်ကျတော့ရှိတယ်တူတန်းနဲ့ဖြစ်တော့ရှိတယ်ကျမရဲ့အနေနဲ့ကတော့အင်္ဂါသားသမီးတွေအနေနဲ့ခေါင်းမူတာမျိုးတွေးပေါင်ကြတာမျိုးအဲ့ဒီလိုဝင်လာတဲ့ကိစ္စတွေကိုလိုအပ်ပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာထဲမှာမိမိချစ်သူရဲ့မပြတ်သားတဲ့အပြုမူတွေဆုံးဖြတ်ချက်တွေ့ဝေခြင်းမျိုးတွေကြောင့်ပြောင်းလဲတော့စကားများရတဲ့လမ်းခွဲရမယ့်အခြေအနေမျိုးတွေရှင်ဆိုင်ရတတ်တယ်။နော်။ပြီးတော့အိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလာထဲမှာမထင်မှတ်ထားပဲနဲ့ရက်ဝေးကစင်မျိုးသားချင်းစီကနေငွေချေးရလက်တွေရဖို့ရှိတယ်။အိမ်တော်ရဲ့အနေနဲ့ကတော့ပြောရတော့တဲ့အခြေအနေမျိုးတွေမရှိဘူးပုံမှန်အတိုင်းပါပဲ။ထီထုံးမယ်ဆိုရင်တော့တုံညနဲ့တုံးကိုပေါအောင်ထိုးပေးပါရေရအနေနဲ့ကတော့ကိုယ့်အိမ်အနီးနားမှာရှိတဲ့တပင်တပင်ရဲ့အခြေမှာထမင်းသုံးပုံလက်လေးနဲ့ဆုပ်ပြီးထမင်းသုံးစုပ်နော်အဲ့ဒီမှာဖက်လေးခင်းပြီးထမင်းသုံးစုပ်ချပြီးတော့အဲ့ဒီအနီးနားမှာရှိတဲ့အဆောက်အအုံတွေကိုကျူးမွေးဌာနပြုပေးပါမိမိအနေနဲ့နိုင်ငံခြားမှာရောက်နေတဲ့သူတွေအနေနဲ့အခုပြောပြတဲ့ရေရကိုပြုလုပ်ဖို့ခက်ခဲတဲ့ဆိုရင်ဘဝကြီးမှာရှိတဲ့ကိုယ့်ရဲ့ဆွေမျိုးသားချင်းမိတ်ဆွေတွေကိုပြုလုပ်ခံလို့ရပါတယ်အခုပြောပြတဲ့ရေရကိုပြုလုပ်လိုက်မယ်ဆိုရင်အင်္ဂါသားမိအနေနဲ့ထေဘတ်တာကာလာထဲမှာမိမိစီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓသားမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓသားမီးတွေနဲ့ဒီတစ်ပတ်ကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ကြာကဟမ်မန်လို့ခေါ်တဲ့နမိတ်ကပ်ကြာကြီးစိုးနေပါလေဟမ်မန်လို့ခေါ်တဲ့နမိတ်ကပ်ကြာကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓသားမီးတွေနဲ့ဒီတစ်ပတ်ကာလထဲမှာကိုယ်လုတ်ကန်တဲ့အရာတွေကမမျောလင့်ပဲနဲ့မထင်မှတ်ပဲနဲ့အပြောင်းလဲလေးတွေအချိုးကွေတွေဖြစ်တတ်တယ်အဲ့ဒီအပြောင်းလဲအချိုးကွေတွေကကိုယ်အတွက်အဆင်မပြေတဲ့အပြောင်းလဲအချိုးကွေမျိုးတွေဖြစ်တတ်တယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်ဒီတစ်ပတ်ကာလထဲမှာဗုဒ္ဓသားမီးတွေအနေနဲ့သတိကြီးထားပြီးတော့သွားဖို့လိုတယ်သတိကြီးပြီးထားပြီးတော့သွားဖို့လိုတယ်ဆိုတာကကိုယ်လုတ်တဲ့အလုပ်တွေကိုယ်လုတ်တဲ့အရာတွေမှာမှစီးပွားရေးအတွက်လူမှုပေါင်းစည်းဆိုင်ရာအကုန်လုံးကိုပြောတာနော်အဲ့ဒီအရာတွေထဲမှာမိမိနေနဲ့သတိထားဖို့လိုတယ်။ကိုကအစဉ်ပြေမှာပါ။ဒီရလို့ရင်ဒါရမယ်လို့ကျင်းဒီကမှာတွက်ချက်မှုတွေနဲ့မလုပ်နဲ့။သတိထားပြီးတော့အရာအလုံးကိုလှုပ်ဆောင်ဖို့လိုတယ်။အဲ့လိုများမဟုတ်ဘူးဆိုရင်မထင်မှတ်ထားတဲ့အပြောင်းလဲအချိုးကွေတွေကကို့အတွက်အကြပိုင်းတွေ၊ကံမကောင်းခြင်းတွေ၊လုပ်ငန်းအဆင်မပြေခြင်းမျိုးတွေကိုဆွတ်ကောက်တတ်တယ်။အဲ့တော့သတိထားပြီးသွားမယ်ဆိုရင်တော့ရလပိုင်းဆိုင်ရာမှာအစဉ်ပြေမှုတွေဖြစ်လာနိုင်တယ်ပြီးတော့ခင်းနေတဲ့ရလတွေဖြစ်လာဖို့ရှိတယ်။ဒါဗုဒ္ဓဘုရားသမီးဝန်ထမ်းတွေအခြေခံလူတွေလိုက်လဲဥစားဗုဒ္ဓဘုရားသမီးတွေနဲ့ဒီဘက်တာကာလာထဲမှာကို့ရဲ့လုပ်ငန်းခွင်တွေမှာထက်လူကြီးတွေနဲ့ပြိပခါလေးဖြစ်တတ်တယ်။ထက်လူကြီးရဲ့အမကို့ရဲ့အမဖြစ်သွားတတ်တယ်။
အဲ့တော့တတိပြုဖို့လိုတယ်အဓိကကတော့တတိထားခြင်းပဲဘုရူသားမိတဲ့အတွက်ဒီတစ်ပတ်တာကာလထဲမှာပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေအနေနဲ့ကတော့အောက်လက်ငယ်သားပြဿနာရှာခြင်းကြောင့်လုပ်ငန်းထဲမှာအနေငယ်ပြဿနာလေးတွေဖြစ်ရှင်းရတတ်တယ်ပြီးတော့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့ဘုရူသားမိတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာကိုယ်လုပ်ကန်နေတဲ့စွန်စားခြင်းတွေကိုဖြစ်နိုင်မယ်ဆိုရင်မလုပ်ပဲနဲ့ရထားတင်တယ်မဖြစ်မနေလုပ်မယ်ဆိုရင်တော့ကိုယ်အနေနဲ့ရာခိုင်နှုန်းက40%တော့ပဲကောင်းတယ်အဲ့တော့တော်တော်ကြီးကိုချင့်ချိန်ပြီးတော့လုပ်ကန်ဖို့လိုတဲ့ကာလဘုရိုသားမိပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံးမဲ့သူမျိုးတွေအနေနဲ့ကတော့ဒီဘက်တကာလာတွေမှာပညာရေးကိစ္စအင်တာဗျူးကိစ္စမှာအင်တာဗျူးကိစ္စတွေကောင်းမွန်တယ်။အလုံးနဲ့ပတ်သက်တဲ့ရလဒ်ပိုင်းဆိုင်ရာတွေမှာကောင်းမွန်တယ်။ပညာရေးကိစ္စကတော့ဒီဘက်တကာလာမှာအဖြစ်တွေပေါ်တတ်တယ်။အဲ့ဒီအဖြစ်ကြောင့်မိမိရဲ့ပညာရေးခေတ်လမ်းမှာနှောင့်နှေးတာမျိုးရှေ့မရောက်တာမျိုးတွေဖြစ်နေတတ်တယ်။နိုင်ငံခြားသောမဲ့လို့ကြံရထားတဲ့ဘုရိုသားမိတွေအနေနဲ့ကတော့ဒီဘက်တကာလာတွေမှာနိုင်ငံခြားခေတ်လမ်းနဲ့ပတ်သက်ပြီးတော့အနေငယ်နှောင့်နှေးကြံကြဖို့ရှိပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့တွေးပေါင်းကြတဲ့ဝေဒနာမျိုးခေါင်းမူတာမျိုးအာယုံကြောင့်နဲ့ဆိုင်တဲ့ဝေဒနာမျိုးတွေကိူးဆိုင်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူဘုရူသားမိတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်တယောက်နဲ့တယောက်မထင်မှတ်ထားပြတဲ့စကားများတာမျိုးပြဿနာကြီးမားမားမရှိဘဲနဲ့တယောက်နဲ့တယောက်လမ်းခွဲတာမျိုးအဆက်အသွယ်ပြတ်တောက်တာမျိုးတွေဖြစ်တတ်ပါတယ်။အိမ်အောင်တဲ့ဘုရူသားမိတွေအနေနဲ့ကတော့အိမ်အောင်ရေးမှာမထင်မှတ်ထားတဲ့ကိစ္စလေးတွေပေါ်ပေါက်ပြီးတော့တယောက်နဲ့တယောက်အနှဲငယ်စကားများတဲ့ကိစ္စလေးတွေတော့ဖြစ်ပေါ်ဖို့ရှိပါတယ်။ဒါပေမဲ့ပြန်ပြီးတော့အဆင်ပြေသွားပါလိမ့်မယ်။အဒီကိစ္စကခဏပါပဲ။ထီထိုးမယ်ဆိုတော့ဘုရူသားမိတွေနဲ့နှစ်နဲ့6ကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖះမှာလက်ဖက်ရည်တစ်ခွက်ဖះကိုလှူတမ်းပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိနေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးတော့ဟောကြားပေးမှာကကြာသာပေးသားမိတွေအတွက်ဖြစ်ပါတယ်ကြာသာပေးသားမိတွေအနေနဲ့ဒေါက်ခင်စောကြည်မင်္ဂလာပါဗျာနော်ကြာသာပေးသားမိတွေနဲ့ဒီတစ်ပတ်တာကာလနဲ့မှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကသမွန်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်သမွန်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာပေးသားမိတွေနဲ့ဒီတစ်ပတ်တာကာလနဲ့မှာအခက်ခဲကြတဲ့ရနေအောင်မြင်မဲ့ကာလအရင်လိုရင်ဆိုင်ရမှာတော့အခက်ခဲပဲအဲ့ဒီအခက်ခဲမှာပဲကိုကလှည့်ပြန်သွားတာမျိုးလုံးဝပြုတ်ကျသွားတာမျိုးအဲ့ဒီအချိန်မျိုးတော့ဖြစ်လို့မရဘူးအခက်ခဲတွေနဲ့အတူအောင်မြင်မဲ့ကာလဖြစ်တဲ့အတွက်အခက်ခဲကချိန်တွေကြုံမဲ့ကြုံတဲ့အခက်ခဲကိုကိုကစဉ်းညက်ခံပြီးတော့ရှေ့ဆက်သွားမယ်အဲ့ဒါဆိုရင်ချိန်တွေအောင်မြင်မှုရမယ်ကာလဒီဘက်ကကာလတွေမှာကြာသာပေးသားမိတွေနဲ့ဘာကိုပဲလှုပ်လို့ငွေကြေးပိုင်းဆိုင်ရာလှုပ်လို့လူမှုရေးပညာရေးနော်အရာအားလုံးမှာကိုလှုပ်ဆောင်တဲ့များအရာမှာအရင်ဦးတော့အခက်ခဲပြဿနာနဲ့ကြုံရမယ်ပြီးသွားရင်အောင်မြင်နဲ့ရလက်ရလိမ့်မယ်ပြီးတော့ကြာသာပေးသားမိဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ထောက်ကြာသာပေးသားမိတွေအနေနဲ့ဒီဘက်ကကာလတွေမှာအရင်ကကိုကိုကြည့်မြရခြင်းတွေပြဿနာရှာခြင်းတဲ့ကိစ္စတွေအရင်ကပြဿနာရှာခြင်းခဲ့တယ်ဒါပေမဲ့ပြဿနာမရှာခဲ့တဲ့အရာမျိုးတွေလုပ်ငန်းပေါ်မှာလုပ်ငန်းဘော်တွေအထက်လူကြီးတွေရဲ့အမြင်မကြည်လင်ခြင်းတွေဒီတစ်ပတ်ကကာလထဲမှာသူတို့ရဲ့ရင်ထဲကမြုပ်ထားတဲ့ကိုယ့်ကိုမကျင်တဲ့ခြင်းတွေထပ်ပြီးပေါက်ပွဲမိတတ်တဲ့ကာလအဲ့တော့ဒီတစ်ပတ်ကကာလထဲမှာဆက်ဆံရေးပိုင်းတွေမှာအရန်ကိုတတိကြီးထားပြီးတတိပြုဖို့လုပ်တယ်အနည်းငယ်လေးမှားသွားတာနဲ့အဲ့ဒီဟာကိုအဆဆွဲထုတ်ပြီးတော့အရင်ကတည်းကကြည့်မြရခြင်းတွေမှာပေါင်းထည့်ပြီးကိုယ့်ပြဿနာရှာခံရတယ်အဲ့တော့ဒီတစ်ပတ်ကကာလထဲမှာကြာသာပေးသားမိတွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာတတိပြုပြီးတော့ဖြတ်တန်းဖို့လိုတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့ကြာသာပေးသားမိတွေအနေနဲ့ကတော့ဒီတစ်ပတ်တာကတော့လုပ်ငန်းခွင်ထဲမှာအခက်ခဲလေးတွေပေါ်ပေါက်တတ်တယ်ကိုယ့်ရဲ့လုပ်ငန်းပိုင်းဆိုင်ရာချက်တဲမှုကြောင့်အချို့တွေဆိုရင်ရက်တန်ရတဲ့အခြေအနေမျိုးတွေဒီပါရှင်ဆိုင်ရတတ်ပါတယ်ပြီးတော့ကြာသာပေးသားမိငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကလာဟာငွေကြေးပိုင်းဆိုင်ရာစွန်စားလုပ်ကန်ခြင်းတွေကိုမိမိအနေနဲ့လုံရဲမယ်ဆိုရင်တော့လုပ်တင်တယ်ရှေ့မှာပြောခဲ့သလိုအခက်ခဲအရင်ကြုံရမှာပြီးမှအောင်မြင်ပါအဲ့တော့ကိုလုပ်တဲ့ငွေကြေးပိုင်းဆိုင်ရာစွန်စားလုပ်ကန်ခြင်းကအရင်ဦးဆုံးဆက်တာချင်းမှာတော့အကျွေးတင်တာမျိုးတွေခက်ခဲတာတွေအဲ့လိုမျိုးတွေဖြစ်ပါပြီးသွားပြီဆိုမှအဲ့အကျွေးတွေရောအခက်ခဲမှုတွေရောအားလုံးကိုကြော်ဖြတ်ပြီးတော့အောင်မြင်တဲ့ရလဒ်ကိုရမှာအဲ့တော့ဒီတစ်ပတ်တာကာလထဲမှာလှုပ်ပါလို့လည်းမတိုက်တွန်းခြင်းတလို့မလှုပ်ပါနဲ့လို့မတားခြင်းကြုံမဲ့အခြေအနေကအခက်ခဲအရင်ကြုံမဲ့ပြီးသွားရင်အောင်မြင်မယ်အဲ့ဒါကိုပဲမှတ်ထားသေးတယ်ပြီးတော့ကြာသာပေးသားမိပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စရောအင်တာဗျူးကိစ္စရောရလဒ်မကောင်းမလုပ်တင်သေးဘူးနိုင်ငံခြားတော့မယ်လို့ကြံရထားတဲ့သူတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာကိုယ့်ကိုကူညီမဲ့သူမျိုးတွေပေါ်ပေါက်လာဖို့ရှိပါတယ်ကျမရဲ့အနေနဲ့ကြာသာပေးသားမိတွေအနေနဲ့နှလုံးနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေမောတာတွေအဲ့ဒီဟာလေးတွေကူးဆိုက်ပြဖို့လိုအပ်ပါတယ်ငယ်ရွယ်သူကြာသာပေးသားမိတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကိုယ့်ချစ်သူနဲ့ကိုယ်နဲ့ကြားမှာအရာအားလုံးဆက်ဆံရေးပိုင်းမှာပုံမှန်လေးဆက်ဆံနေဖို့လိုတယ်တစ်ဖက်ဘက်ကိုအဆုံးရောက်သွားတာမျိုးဆိုရတယ်ပြဿနာဖြစ်လိမ့်မယ်တစ်ဖက်ဘက်ကိုအဆုံးရောက်သွားရင်တော့တယောက်လုံးတယောက်နဲ့တယောက်တစ်ချိန်လုံးတွေ့နေမယ်မလုပ်လည်းမလုပ်ဖြစ်ဘူးဘာမှမလုပ်ဘူးတယောက်နဲ့တယောက်တွေ့နေဖို့ပဲအရေးကြီးတယ်ဖုံးပြောနေဖို့ပဲအရေးကြီးတယ်အဲ့လိုမျိုးလုပ်တယ်ဆိုရင်ပြဿနာဘက်ကိုကူးလာလိမ့်မယ်အဲ့လိုမဟုတ်ဘူးကြောက်ကြောက်ဆက်တွေကနည်းနည်းပဲလှုပ်ဖြစ်တယ်အလုပ်ကိုပဲအာယုံဆိုင်နေတယ်ဒါဆိုလည်းပြဿနာပေါ်တတ်တယ်အရာအလုံးမျက်မျက်တော်တော်လေးလုံးမှာဒီဘက်ကကလာတွေမှာကြာသာပေးသားသမီးတွေအနေနဲ့အခြေအပိုင်းမှာအဆင်ပြေဖို့ရှိတယ်ပြီးတော့ကြာသာပေးသားမီးအိမ်အောင်တဲ့တွေအနေနဲ့ကတော့ဒီဘက်ကကလာတွေမှာငွေကြေးကိုအကြောင်းပြုပြီးအိမ်အောင်ကြီးပြဿနာအနေနဲ့ပေါ်ပေါက်ဖို့ရှိပါတယ်ထီထုံးမယ်ဆိုတော့ကြာသာပေးသားမီးတွေနဲ့ရှစ်နဲ့တုံညာကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့မနဲ့ဆော့ဆော့နေထွက်တဲ့အချိန်မှာကိုယ့်အိမ်မှာဖျားဆုံးတော့လူပေးပါဘာဆုံးနေပဲဖြစ်ဖြစ်ဘာဆုံးဟင်းနေပဲဖြစ်ဖြစ်ကိုယ်အဆင်ပြေရတဲ့လူတိုင်းပြီးတော့ကိုယ့်ရဲ့လိုအင်စန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိနေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေနေတဲ့ဒီဘက်ကကလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကတာကဓာတ်လို့ခေါ်တဲ့နမိတ်ကတာကြီးစိုးနေပါတယ်ဓာတ်လို့ခေါ်တဲ့နမိတ်ကတာကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေအနေနဲ့ဒီဘက်ကကလာထဲမှာမိမိလောက်ကန်နေရတဲ့အရာတွေကိုယ့်ရဲ့လှုပ်ဆောင်မှုအရာတွေအားလုံးမှာအဆင်မပြေမှုတွေကြုံရတတ်တယ်ဒါပေမဲ့တခုရှိတာကအဆင်မပြေမှုတွေနဲ့ပဲဘယ်လောက်ကြီးပဲကြုံကြုံကိုကပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းသွားနေရတာမျိုးပျော်ရွှင်မှုတွေနဲ့အတူအဆင်မပြေမှုတွေကဒွန်တွဲပြီးတွဲပြီးလာတာအဲ့တော့ခံတာပါ
တချို့တွေကကြတော့ဆင်မပြေမှုကလည်းကြုံရတယ်စိတ်ဆင်းရဲတွေလည်းကြုံနေရတယ်နှစ်ခါနာတာပေါ့အခုဒီတစ်ပတ်တာကာလမှာတောက်ကြရည်အနေနဲ့ကတော့အဆင်မပြေမှုကတော့ကြုံရမယ်ဒါပေမဲ့ပျော်ရွှင်မှုကလည်းတွဲပါမယ်ဆိုတဲ့အခါကျတော့ပေါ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 ့အဆင်မပြေခြင်းမျိုးတွေကိုအဓိကပြောချင်တာနော်အဲ့တော့ဒီတစ်ပတ်တာကာလမှာတောက်ကြသားမိနေနဲ့ကိုလုပ်တဲ့အရာတွေမှာအဆင်မပြေမှုလေးတွေကြုံရတယ်ဒါပေမဲ့ပြောပါလောက်တဲ့ကြီးမားတဲ့ကိုကိုထိခိုက်ခြင်းတဲ့အဆင်မပြေမှုမဟုတ်ဘူးပေါ့ပေါ့ပေါ့အဆင်မပြေမှုလေးတွေပဲပြီးတော့တောက်ကြသားမိဝန်ထမ်းတွေအခြေခံလူလန်းစားတွေလက်ဥစားတောက်ကြသားမိတွေအနေနဲ့ဒီတစ်ပတ်တာကာလမှာကိုလုံးနေရတဲ့လုပ်ငန်းဌာနဆိုင်ရာကိစ္စတွေမှာကိုကိုအထက်လူကြီးကနေပြီးတော့ကြီးမရတာမျိုးအဆင်မပြေကိုဖိအားပေးတာမျိုးတွေကြုံရတယ်ပြီးတော့မထင်မှတ်ထားမနဲ့ကိုကအလုတ်ကနေရန်နာတာမျိုးအလုတ်ကကိုကိုရန်နာခိုင်းတာမျိုးတွေကြုံရတယ်ကိုကိုတန်ကလည်းအလုတ်ကခွင့်ယူပြီးရန်နာတာမျိုးတွေကြုံရတတ်တယ်လို့ကိုကိုအလုတ်ကနေပြီးတော့ဟိုကိုရဲ့အခြေအနေကိုသူတို့အဆင်မပြေလို့ဆိုပြီးအလုတ်ရန်နာခိုင်းတာမျိုးတွေလည်းကြုံရတတ်ပါတယ်ပြီးပြီကိုလိုအပ်ပါတယ်ပြီးတော့ကိုပိုင်လုပ်ငန်းလုတ်ကန်နေတဲ့တောက်ကြသားမိတွေနဲ့ဒီဘက်တကလည်းမှာလုပ်ငန်းအစ်စ်မျိုးတွေစတင်ခြင်းမျိုးတွေအရန်ကိုကောင်းပါပါတယ်လက်ရှိလုပ်ငန်းအဟောင်းတွေလုံဆဲအရာတွေကတော့ပုံမှန်တိုင်းလေးပဲတောင်းနေပါလိမ့်မယ်လုပ်ငန်းအစ်စ်စတင်တာမျိုးတွေကတော့ကိုအတွက်အရန်ကိုကောင်းမွန်တဲ့ရလဒ်တွေအောင်မြင်မှုတွေရဖို့ရှိပါတယ်ပြီးတော့တောက်ကြသားမိပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ကတော့ဒီဘက်တော့ကာလာတွေမှာပညာရေးကိစ္စတွေကအဖြတ်တွေပေါ်တတ်တဲ့အဆင်မပြေတတ်ဘူးအင်တာဗျူးကိစ္စတွေကတော့အဆင်ပြေပါလိမ့်မယ်လုပ်ငန်းအသစ်တွေပါတဲ့အတွက်ရှောက်မယ်အလုပ်ရှောက်မယ်ဆိုရင်တော့ဒီဘက်တော့ကာလာတွေမှာအများဆုံးရှောက်တင်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးစုံစားလုပ်ကိုင်မဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီဘက်တော့ကာလာထဲမှာငွေကြေးပိုင်းဆိုင်ရာစုံစားလုပ်ကိုင်ခြင်းတွေကမကောင်းပါဘူးယာကိုင်လုံး30လောက်ထိပဲကိုယ့်အတွက်ချမ်းရှိတဲ့အတွက်တိတ်ပြီးတော့စုံစားလုပ်ကိုင်ခြင်းမျိုးတွေကိုရှောင်ကျဉ်တင်ပါတယ်နိုင်ငံခြားတောင်းမယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့ဒီဘက်တော့ကာလာထဲမှာနိုင်ငံခြားခီးနဲ့ပတ်သက်ပြီးတော့မိမိကစတင်တဲ့အရာတွေမှာလွဲချော်တာမျိုးတွေကိုကချိတ်ဆက်လိုက်တဲ့အဆက်အသွယ်တွေမှာလွဲချော်တာမျိုးတွေနဲ့ကြုံရဖို့ရှိပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေနဲ့ဒီဘက်တာကလည်းမှာအယိုးအစင်နဲ့ပတ်သက်တဲ့ဝန်ထမ်းလေးတွေကြီးထိုက်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်တာကာလာဟာမိမိအနေနဲ့ကိုယ့်ချစ်သူရဲ့တုံ့ပြန်မှုတွေကြောင့်အဆင်မပြေမှုတွေကိုယ့်ရဲ့စိတ်နှလုံးဝမ်းနဲ့နာကျင်ရခြင်းမျိုးတွေအဲ့ဒီအရာတွေနဲ့ကြုံရဖို့ရှိတဲ့ကာလ။ဒီဘက်တာကာလာတွေမှာအခြေရင်းနဲ့ပတ်သက်ရင်တောက်ကြရတဲ့အနေနဲ့ကံမကောင်းတဲ့ကာလလို့ပြောလို့ရပါတယ်။အိမ်တော်တွေတောက်ကြသားမိတွေအနေနဲ့ကတော့ဒီဘက်တာကာလာထဲမှာအိမ်တော်ရေးပြိပခတ်တဲ့ဆိုင်ရင်အခက်ခဲအကြက်တဲလေးတွေကိုဖြေရှင်းရတဲ့ကိစ္စလေးတွေကိုအဓိကကရှင်းဆိုင်ရဖို့ရှိပါတယ်ထီထုံးမယ်ဆိုတော့တောက်ကြသားမိတွေနဲ့၃နဲ့၈ကိုပေါအောင်ထိုးပေးပါရေရာအနေနဲ့ကတော့ခွေးအစာကျွေးပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကစနေသားမိတွေရဲ့အတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက Empress လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ် Empress လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကံအကောင်းဆုံးလို့တော့ပြောလို့ရတယ်မိမိအနေနဲ့ကိုယ်လုတ်ကင်ခြင်းတဲ့အရာတွေကိုယ်လုတ်ဆောင်ခြင်းတဲ့အရာတွေအတွက်ကံကောင်းခြင်းတွေကကိုယ့်ကိုနောက်ပြန်ရတဲ့အထောက်ပံ့တွေလုံးဝကိုပေးမဲ့ကာလာအဲ့ဒီတော့တချို့တွေကပြောကြတယ်ကံကောင်းခြင်းကံဆိုးခြင်းဆိုတာကျမတော်ဆရာကတော့ကံကောင်းတယ်ပြောနေတာပါကျမကအဆင်မပြေပါဘူးဆိုတဲ့စကားမျိုးတွေကြုံရတယ်အဲ့ဒါကဒါမျိုးတစ်ခုရှိတာကပြောပြချင်တာကဒီနေရာမှာပါလဲဆိုကံကောင်းတယ်ဆိုတဲ့အရာမှာကိုကဖြစ်မှာကတရားဖို့ဖြစ်မှာကံကောင်းနေတဲ့လူတွေအနေနဲ့ကိုလှုပ်ဆောင်ရတဲ့အခါကျရင်ပုံမှန်အရာတရားဖြစ်မဲ့အရာမှာကံကောင်းတဲ့လူတွေအတွက်90လောက်ပဲဖြစ်သွားတာမျိုး90လောက်ကလျော့ပါသွားတာမျိုးကံဆိုးနေတဲ့လူကြတော့ကိုလှုပ်လိုက်တဲ့အရာက90လောက်လေးပဲလှုပ်လိုက်ရင်တော့မှနောက်ကျ90ထပ်ပေါင်းပြီး100လောက်ထိဆိုးသွားတာမျိုးအဲ့ဒါမျိုးတွေကိုဖြစ်စေတယ်လားအဲ့တော့အလေးအပေါ့လေးနဲ့ဆိုင်တယ်ကိုလှုပ်လိုက်တဲ့အရာအဲ့လွဲချော်မှုတွေတဲ့တဲ့တိုးခြင်းတွေအဲ့ဒီအရာတွေမှာကံကောင်းတဲ့သူရမယ်ရလက်ကမအစိုးဆိုရင်လည်းပေါ်သွားတာမျိုးအကောင်းဆိုရင်လည်းစတိုးပြီးရသွားတာမျိုးအဲ့ဒါမျိုးကိုပြောတာကံဆိုးတဲ့သူကြတော့အစိုးဆိုရင်လည်းထက်စင်နဲ့နှစ်ဆတိုးပြီးဆိုးသွားတာမျိုးအကောင်းဆိုရင်လည်းမရဘဲနဲ့ရွရော့လေးဖြစ်ပြီးတော့ပပလေးပဲရတာမျိုးအဲ့ဒါကံဆိုးတဲ့သူအနေနဲ့အဲ့တော့ကံကောင်းခြင်းကံဆိုးခြင်းအဲ့လိုကွဲတယ်အဓိကပြောချင်တာစနေသားမိနေတဲ့ဒီတစ်ပတ်တာကလည်းကံကောင်းတယ်ကံတရားရဲ့အထောက်ပံ့ကိုကျင့်နေရမယ်အဲ့ဒီတော့မိမိအနေနဲ့ကိုလှုပ်ဆောင်တဲ့အရာတွေကိုလုပ်မဲ့အရာတွေကိုဒီကလာထဲမှာလုပ်ငန်းတိုးချက်မယ်ဆိုရင်တိုးချက်အလုပ်ကိုအားဆိုင်မယ်ဆိုရင်ဒီကလာထဲမှာအားဆိုင်ပြီးတော့စနေသားမိဝန်ထမ်းတွေအခြေခံလူစားတွေလောက်စားစနေသားမိတွေအနေနဲ့ဒီဘက်တာကလာထဲမှာကိုယ့်ရဲ့ဌာနပိုင်းဆိုင်ရာတွေမှာယာလူတိုးမဲ့ကိစ္စမျိုးတွေပေါ်ပေါက်ဖို့ရှိတယ်ပြီးတော့အထက်လူကြီးကနေပြီးတော့လက်ရှိယာလူတိုးတဲ့အော်ဒါမျိုးအမိတ်မျိုးတွေမထွက်သေးဘူးဒါပေမဲ့ကိုကိုအရင်ဆုံးနှုတ်အနေနဲ့ပြောဆိုပြီးတော့ကိုကိုတိုးပေးထားတာမျိုးကိုတာဝန်ယူနေရတဲ့အပိုင်းတွေကတစ်ဆင့်ကိုထက်ယာလူတိုးတဲ့အဆင့် level ကိုကိုကတာဝန်ယူပေးနေရတာမျိုးအဲ့ဒါမျိုးတွေရရှိတတ်တယ်ပြီးတော့ဒီတစ်ပတ်တာကလည်းစနေသားသမီးတွေနဲ့အစောကပြောတဲ့ယာလူတိုးခြင်းမျိုးနဲ့အတူဝန်ထမ်းတွေအနေနဲ့ကိုပြောတာနော်ယာလူတိုးခြင်းနဲ့အတူဖိအားလေးတွေလည်းရှိတယ်အဲ့ဒီဖိအားရဲ့ရိုက်ခတ်မှုကိုအဓိကကိုယ်နောက်ကလိုက်မဲ့နောက်လိုက်တွေအနေနဲ့ခံရဖို့ရှိတယ်ကိုကတော့ခံရတာမျိုးမဟုတ်ဘူးနောက်လိုက်တွေနဲ့ခံရတတ်တယ်ဒါပေမဲ့အဲ့ဒီလိုခံရခြင်းမျိုးကိုလည်းကိုကငဲညာပြီးတွားနေလို့မရဘူးကိုလုံးဝမဲ့အရာတွေကိုဒီဇိုင်းမမနဲ့လုပ်ဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်ပြောစနေသားမိအခြေခံလူရန်စားတွေအနေနဲ့ဒီတစ်ပတ်တာကလည်းမှာမထင်မှတ်ထားမဲ့ဝင်ငွေနှစ်လမ်းမျိုးတွေပေါ်တတ်တယ်။ပုံမှန်ရနေတဲ့ဝင်ငွေရဲ့နောက်ထပ်ဝင်ငွေအစ်စ်တစ်ခုရဲ့နှစ်မျိုးရတတ်တယ်။ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကလာထဲမှာယာကိုင်လုံး90လောက်ထိကောင်းမွန်တဲ့ကာလဖြစ်တဲ့အတွက်ငွေကြေးစွန်စားလုတ်ကန်တဲ့ကာလတွေကိုဒီကာလထဲမှာပို့ပြီးအားထည့်ပြီးလုတ်ကန်ဖို့လိုတယ်။
ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့လည်းဒီတစ်ပတ်တာကာလနဲ့မှာပညာရေးကိစ္စကိုအင်တာဗျူးကိစ္စကိုဖြေဆိုတင်တယ်တခုရှိတာပညာရေးနဲ့ပတ်သက်ပြီးတော့ငယ်ရွယ်သူတွေအနေနဲ့အပေါင်းအသင်းကြောင့်ရှေ့ခီးရှေ့ရောက်မဲ့အခြေအနေမျိုးတွေမရောက်ပဲနဲ့နောက်ကျနေတာမျိုးတွေဖြစ်သွားတတ်တယ်အဓိကအပေါင်းအသင်းဖြစ်တတ်တယ်ပြီးတော့စနေသားမီနိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ဒီလိုပတ်တာကာလာနဲ့မှာနိုင်ငံခြားခီးနဲ့ပတ်သက်ပြီးတော့အမျိုးသမီးတဦးရဲ့အကူအညီကိုရရှိဖို့ရှိပါတယ်။ကိုကလုပ်ကန်နေတဲ့အရာတွေအမှရွေးချယ်ရမယ်။ကုမ္ပဏီကိုရွေးချယ်တယ်၊အလုပ်ဆက်ပေးမယ်လို့ရွေးချယ်တယ်။အဲ့ဒီလိုရွေးချယ်မဲ့သူမျိုးတွေအနေနဲ့ဒီပတ်တာကာလာမှာနိုင်ငံခြားခီးကိစ္စကိုစတင်ပြီးလုပ်မဲ့သူတွေအနေနဲ့အမျိုးသမီးတဦးနဲ့ဆက်ဆက်ပြီးဟာကိုရွေးချယ်ပြီးလုပ်ကန်တယ်။ပြီးတော့စနေသားမီတဲ့အနေနဲ့ဒီလိုပတ်တာကာလာမှာကျန်းမာရေးနဲ့ပတ်သက်ရင်1 byte နဲ့ပတ်သက်ပြီးတော့ဝေဒနာလေးတွေပြုပြပေးဖို့လိုအပ်ပါတယ်။ဝင်သွားတာမျိုးတွေဝင်ပြတ်တာမျိုးတွေ1 for 1အောင်ဖြစ်တာတွေအဲ့ဒါမျိုးတွေကြိုးစားပြီးလို့ရပါတယ်ငယ်ရွယ်သူစနေသားမိတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလတွေမှာချစ်သူအစ်စ်တွေ့တတ်တယ်ဒါကချစ်သူအစ်စ်တွေ့တယ်ဆိုတာမှလက်ရှိချစ်သူမရှိတဲ့သူမျိုးတွေအနေနဲ့တော့ကောင်းတာပေါ့ရှိနေတဲ့သူတွေအနေနဲ့ကတော့ပြစ်ဆာမဲ့တဲ့အပြုအမူဖြစ်သွားတတ်တယ်အဲ့တော့မိမိအနေနဲ့ရှိနေတဲ့သူတွေအနေနဲ့ကတော့ရှောင်ဖို့လိုတယ်အဲ့ဒါမှပဲကိုယ့်ရဲ့ကံတရားရဲ့အထောက်ပံ့ကိုပို့ပြီးအပြည့်အဝရဖို့ရှိတယ်ပြီးတော့အိမ်တော်တဲ့စနေသားမိတွေအနေနဲ့ကတော့ပူးတွဲပြီးတော့ကိုယ့်အိမ်တော်မနဲ့ကိုယ်နဲ့လုပ်ငန်းအစ်စ်အကြံစီတစ်တွေကိုစတင်တာမျိုးတွေပြုဖို့ရှိတယ်စတင်ဖြစ်ရင်လည်းကောင်းမွန်တဲ့ကာလဖြစ်ပါတယ်ဖြီထုံးမယ်ဆိုတော့စနေသားမိတွေနဲ့၃နဲ့၁ကိုပေါအောင်ထိုးပေးပါဂျေရီယာအနေနဲ့ကတော့ခွေးအစာကျွေးပြီးတော့ကိုယ့်ရဲ့လူအင်ဆန်နာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာနာရဏဝိညာဏဓာတုရာတမုခနိသနမာနအဝိဒပစိနပစေယောသိဝရဏသိဝဝိညာဏဓာတုရာတမုခနိသနမာနအဝိဒပစိနပစေယောကာယရကဝိညာဏဓာတုရာတမုခနိသနမာနအဝိဒပစိနပစေယောဥပါဏစတုဝိညာဏဓာတုရာတမုခနိသနမာနအဝိဒပစိနပစေယောသရဏသရဝိညာဏဓာတုရာတမုခနိသနမာနအဝိဒပစိနပစေယောအနန္တကနဝိညာဏဓာတုရာဓမ္မကနိသနမာနအဝိဒပစိနပစေယောရာသာနသေဝဝိညာဏဓာတုရာဓမ္မကနိသနမာနအဝိဒပစိနပစေယောပရဗာယနကဝိညာဏဓာတုရာဓမ္မကနိသနမာနအဝိဒပစိနပစေယောရူပာနသတ္တနခန္ဓာယသနရာသာနပရဗာယနောဓာတုရာဓမ္မကနိသနမာနအဝိဒပစိနပစေယောယာယုဘာနိတိယမနောဓာတုစာမနောဝိညာဏဓာတုစာဝိတ္တိသံဃာမနောဓာတုရာဇာမနောဝိညာဏဓာတုရာဇာတံဘုရားနိသရမနာဝိဒပိစိယေနာပိစေယောပိစိယနိတိယောနိတိယောအားလုံးမင်္ဂလာပါခင်ဗျာအခုတင်ဆက်ပေးခဲ့တာကတော့ကျွန်တော်တို့ရဲ့မိသိန်းငါ channel ကနေတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မိသိန်းငါ channel ကိုကြည့်ရှုပေးတဲ့အားလုံးစိတ်ချမ်းသာခြင်းကိုကျွန်မရှင်နဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မိသိန်းငါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ